မင်္ဂလာပါရှင်အခုတင်ဆက်ပေးမယ့်အစီအစဉ်ကတော့လူခွင့်ရဦးတည်တဲ့ Federal Snitch ဆိုတဲ့ခေါင်းစဉ်နဲ့မြန်မာနိုင်ငံနဲ့ကပ်ညီတဲ့ Federal ပြည်ထောင်စုကိုဘယ်လိုတိဆောက်သွားကြမလဲဆိုတာနဲ့ပတ်သက်ပြီးတော့အပတ်စဉ်တင်ဆက်ပေးနေတဲ့အစီအစဉ်ပဲဖြစ်ပါတယ်။ဒီတစ်ပတ်မှာတော့21ရာစုပင်လုံညီလာခံမှာဆွေးနွေးခဲ့ကြတဲ့ရှစ်ပြည်နယ်မူကိစ္စ၊တိုင်းသာတချို့ပြည်နယ်နဲ့ကိုပိုင်အုပ်ချုပ်ခွင့်ရတောင်းတဲ့ကိစ္စ၊နယ်စပ်ဒေသတွေဟာဆိုလို့ရှိရင်ပြည်နယ်အစိုးရကသာလျှင်လူလူလက်လက်ကိုပိုင်အုပ်ချုပ်ခွင့်ရရှိရေးဆိုတဲ့ကိစ္စတွေနဲ့ပတ်သက်ပြီးတော့တင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။1948ခုနှစ်တုန်းကချုပ်ဆိုခဲ့တဲ့ပင်လုံစာချုပ်အပိုင်9ထဲမှာပြည်နယ်နဲ့ဘ ਹੁ ဘလို့ပုံစံမျိုးသွားတင်တယ်ဆိုတာမျိုးဖော်ပြထားတာလဲဆိုတော့ねပတ်သက်ပြီးတော့နားထောင်ကြည့်ကြရအောင်ပါရှင်ပင်လုံစာချုပ်ကအပိုင်9မှာလည်းပါတယ်လေအဲနယ်တွင်အုပ်ချုပ်ရေးမှာကိုယ်ပိုင်အုပ်ချုပ်ခွင့်အပြည့်အဝရှိစေရမည်ဆိုတာအဲ့တော့အဓိကစဉ်းစားချက်ကပါလဲဆိုတော့ Federal Bureau စဉ်းစားချက်ပေါ့လေခဏချိန်မှာဆရာတို့တိုင်းပြည်အတွက်ဒီဆောက်တဲ့နယ်ဖက်ဒရယ်ပြည်တော်စုရဲ့စဉ်းစားချက်ကပါလဲဆိုတော့ဒီပြည်နယ်အားလုံးရဲ့အကျိုးစီးပွားအတွက်ဘ ਹੁ အဆင့်ကိုပြည်တော်စုအဆင့်ကိုတတ်မှတ်လွှဲရပြီးတဲ့အာဏာကြီးကလွဲရင်ကျန်တဲ့အာဏာအားလုံးကပြည်နယ်ကြီးမှာရှိဖို့လိုတယ်ဒီအခြေခံသွားဖို့လိုတယ်အဲ့ဒါ bottom up process ဖြစ်တယ်အဲ့တော့ဘ ਹੁ ဆိုတာကတည်ရှိနေရမှာမဟုတ်ဘူးဘ ਹੁ ပြည်တော်စုအဆင့်ဘ ਹੁ ဆိုတာတည်ရှိရမှာမဟုတ်ဘူးဖန်တီးထားတဲ့အရာတကယ်အရှိတရားကပြည်နယ်တွေဖြစ်တယ်ပြည်နယ်တွေမရှိရင်ပြည်တော်စုကမရှိတော့ဘူးဆိုတော့အခုကဘ ਹੁ အရင်စဉ်းစားလိုက်တယ်ပြီးတော့ပြည်နယ်ဟိုခွဲခြားပြေးမယ်ဆိုတဲ့အမျိုးကစဉ်းစားချက်ကလွဲနေဆိုတော့အဲ့လိုစဉ်းစားချက်ကိုတက်လိုက်လို့ရှိရင်ဟာလားပြည်နယ်အတွင်းမှာကိုယ်ပိုင်အုပ်ချုပ်ခွင့်ရာနှုန်းအပြည့်ရှိစီရမည်ဆိုတာလုံးဝကိုတက်တွေ့ကျသွားတဲ့ချက်ဖြစ်တယ်ပြည်နယ်ရီတာမရှိခဲ့ရင်ပြည်ထောင်စုဆိုတာမရှိနိုင်တဲ့အတွက်ကျမတို့နိုင်ငံမှာကျင့်သုံးနေတဲ့ Federal ဟာအောက်ခြေကနေအထက်သို့ဆိုတဲ့ Bottom up process နဲ့သွားတဲ့ပုံစံမျိုးသွားတင်ကြောင်းကချင်ပြည်နယ်မှာကျန်းမာမှာဖွင့်လှစ်ထားတဲ့ Federal ဥပဒေ Academy ကျောင်းရဲ့ကျောင်းအုပ်ကြီးဆရာဦးအောင်ထူးကပြောပြသွားတာပါအောက်ခြေကနေအထက်သို့ဆိုတဲ့ပုံစံမျိုးနဲ့မသွားတဲ့အခါမှာကြုံနေရတဲ့ပြဿနာတွေကအများကြီးပါပြည်တွင်းစစ်ကြီးပြဿနာလူမျိုးကြီးဝါဒအခုဆိုရင်တဟင်းသားတွေကြာပြည်내တောင်းတာကိုပိုင်အုပ်ချုပ်ခွင့်တောင်းတာတွေဖြစ်ပေါ်လာခဲ့ပါပြီလူမျိုးအမျိုးကိုအခြေခံတော့ပြည်내နဲ့ပြည်내တင့်များကိုဖွဲ့စည်းသွားမည်ဆိုပါကမိမိတို့လူစုလူမျိုးအများစုတစုတစည်းတည်နေထိုင်ကြတဲ့ကချင်ပြည်내အတွင်းရှိခေါင်လန်ဖူးမြို့နယ်စော့လော်မြို့နယ်ချီပွေမြို့နယ်မချမ်းမောမြို့နယ်နဲ့ပူတော်မြို့နယ်ငါးမြို့နယ်ကိုလီစုအထူးကိုပဲအုပ်ချုပ်ခွင့်ရဒေသအဖြစ်သတ်မှတ်ပြသပေးပါရန်လည်းယခုညနာကံတို့တင်ပြလိုပါတဲ့အဓိကတင်ပြသောဆိုလိုဒီမှာတက်မိမိတို့လူမျိုးအမည်မှန်ကိုလီစုဟုတရားဝင်သတ်မှတ်ပေးပါရန်နှင့်မိမိတို့မလိုလားတော့အမည်မှန်များကိုခေါ်ဝေါ်သုံးနှုတ်ချက်မှတရားဝင်ပယ်ဖျက်ပေးပါရန်21ရာစုပင်လုံညီလာခံကပြည်ထောင်စုငြိမ်းချမ်းရေးညီလာခံရဲ့ပထမအကြော်မှာတိုင်းသားတချို့ကတောင်းဆိုခဲ့ကြတာပဲဖြစ်ပါတယ်ဆိုတော့ဒီလိုပြဿနာတွေအကြောင်းအရာတွေတောင်းဆိုမှုတွေကဘာကြောင့်ဖြစ်ရတာပါလဲအခုလိုတောင်းဆိုမှုတွေကရောသူတို့ရဲ့အခွင့်အရေးလားတိုင်းသားတွေကြားပို့ပြီးတော့များပြဿနာတွေကြီးထွားလာနိုင်သလားဆိုတာကိုစဉ်းစားကြရတော့မှာပါဟိုနှစ်ချက်ပြောရင်တစ်ချက်ကပါလဲဆိုတော့သူကလူမျိုးတစ်မျိုးဖြစ်နေသတ်မှတ်ခြင်းနဲ့ဆိုရင်အဲ့လူမျိုးရဲ့တီးကြဘာသာစကားရှိဖို့လိုတယ်ဆက်တီးကြရှမ်းပြည်တွေမှာတီးကြဘာသာစကားမရှိဘူးရှမ်းပဲဒါတခုရှမ်းပြည်တော်တော်များများရအောင်မှာရှမ်းစကားတော်တော်များပြောလို့မတတ်ကြတော့ဒါတကူနော်အဲ့တော့သူတို့မှာတီးကြပါစရာမရှိဘူးတစ်ချက်ကနောက်ဒုတိယချက်ကဖက်ဒရယ်အခြေခံမှာပြည်နယ်ရပြည်သားလူမျိုးဟာပြည်အောင်တစ်ခုလုံးမှာတပြည်နယ်ပဲရှိရတယ်ဥပမာမြန်မာကမြန်မာပြည်နယ်ရပြည်ဆိုရင်ချက်တိတာတော့မြန်မာပြည်နယ်တောင်းမှမရှိတော့ဘူးနော်အဲ့ဒီတိုင်းပဲကရင်ကကရင်ပြည်နယ်ရပြည်ဆိုရင်ကရင်ပြည်နယ်ကဟိုကရင်ဒီအမြောက်အများကဟိုတောင်ကူဒေသမှာရှိအောင်တော့နော်ဟိုဖလာဘေဒီတာမှာရှိဦးနော်နောက်တက်ကရင်ပြည်နယ်တောင်းဝင်မရှိတော့ဒါကတကဘာလုံးမှတိဆောက်တဲ့ဖက်တွေမှုပဲလမ်းကြောင်းကိုလွှဲတာတောင်းစရာအကြောင်းမရှိဘူးဥမာဆရာကချင်းဟိုကချင်းနေရှိတယ်ဆိုင်ရင်ရောပဲမှာကချင်းပြည်နယ်ပဲတောင်းလို့ရတော့မယ်ရှမ်းမြောက်မှာကချင်းနေအများကြီးရှိတာဗျာကျုပ်တို့ကချင်းပြည်နယ်တက်တက်ပြီးတော့တောင်းလို့မရဘူးလေတခုပဲရှိရဲ့နန်နွေချင်းဆက်နေတဲ့အတွက်ကျုပ်တို့ကချင်းဒေသတွေကိုကချင်းပြည်နယ်ပေါင်းပြီးပါဆိုဖြစ်နိုင်သေးတယ်အခုကရှမ်းပြည်ဒေသနယ်မြေချင်းမှာမဆက်ဖဲရ။ကချင်ပြည်နယ်ထဲမှာရှိနေတယ်လေ။အဲဆိုပြည်နယ်မှာရှိရပြည်နယ်တစ်ခုတက်တောင်းခွင့်ကိုဒီလက်ရှိတက်နေတဲ့အစိုးရကအားပေးလိုက်တယ်ဆိုတာကဒါနိုင်ငံကြီးကကိုယ်အောင်လုပ်တာပဲ။ဒါမလုပ်တဲ့နိုင်ငံကိစ္စပဲ။အဲ့ဒီတိုင်းမှာရှမ်းမြောက်မှာကချင်နေရှိတယ်။ဟုတ်လား။အဲ့ရှိတဲ့ကချင်သွားမြောက်ပြီးတော့သူ့ကချင်ပြည်နယ်တိကျ
ตัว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 
ชั้นนี้ลูกมีอพยพเจ้าเองเว้ยที่มาผิวเบี้ยเนี่ยชั้นนี้ปีเนี่ยจังสูเขาหาส่วนชั้นนี้ใจน่ารู้นี่เนี่ยกูไปพิจารณาเรื่องโซเชียลเกี่ยดลูกลูกคุยชอบพามูเรียนยาจีขันยาเรื่องตัวอ่ะคุณลูกมีจังสูยาราพิจารณ์ลูกชั้นนี้มีตาพุ่มผิวตัวใจปาร์ตี้เอากระทากับเปล่าไปเลยคุณผู้ชมมาสิเราก็ชิมปีเนี่ยเรื่องมาชิมปีเนี่ยพี่บอกวินาไปมาเจ้าเราชั้นนี้ลูกมีลูกมีอพยพเจ้าเองขันยาเลยถ้าเรียลูกคุยโซเชียลนะ เจ้าหน้าที่ตั้งหน้าคุยเลยส่งช่องนะไอ้มิวเรียมพี่เอาเจ้าหน้าที่กันนะอันนั้นตัวก็ชิมีเนี่ยพี่บอกวินาไปมาลูกมิวพี่เอาเป็นเชียงพี่เอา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 เชียงพี่
เราจันทร์เราไปทุกอย่างเนี่ยนะเจ้าเด็กจันทร์เราไม่อยู่ว่าจันทร์เราลุ่มยุ่งเลยไม่ให้พ่อแม่จิ้งขายอะไรไม่มีเบี้ยอยู่แบบเดียไม่ให้ปล่อยอะไรเลยถ้าเรียนลูกคุยชูพ่อขายอะไรส่วนจันทร์เราลุ่มยุ่งเลยอ่ะทีนี้ทีมุกฤษขึ้นมาตีหลังจ้าละวะโหรงงานตีเก็บเอาแล้วพอสิโอชูปงมาพยองพยองทีนี้ยิบจัดทำมาลูกคุยชูพ่อขายอะไรมาจันทร์เราไม่เบี้ยแค่ไหนมูจันทร์เราเนี่ยเพื่อซื้อขายอะไรตั้มโดนรับไปกันเลยชูพ่อจิ้ง
ตัวนี้ก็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 ตัวนี้
ပြည်နယ်ကြီးတွေကလူခွင့်ရေးချိုးဖောက်မှုအများဆုံးခံရတဲ့လူမျိုးတို့ကျွန်တော်အနေနဲ့ပြောချင်ပါတယ်။ပြီးခဲ့တဲ့23ရာစုပင်လုံညီလာခံမှာဆွေးနွေးခဲ့ကြတဲ့အချက်တွေထဲကရှစ်ပြည်နယ်မူကိစ္စဟာဆိုရင်လည်းတဟင်သာစီလုံးညီညွတ်ရေးကိုထိခိုက်နိုင်တဲ့အကြောင်းနဲ့ဖက်ဒရယ်စနစ်ကျင့်သုံးရမှာပထဝီအနေထားကိုအခြေခံတဲ့ဖက်ဒရယ်စနစ်ကျင့်သုံးတင်တယ်လို့ပြည်ထောင်စုကြံ့ခိုင်ရေးန
ตั้งเนี่ยปีเนี่ยสเลกุมูบาแล้วมาขนาดมูลุสูจ่าไปดิสิบปีเนี่ยมุกเกษาผมจำไม่ได้ตั้งนานอารมณ์ยังคุยไม่รู้เท่าไหร่ยามาพี่มาลืมยูสิบยูเรนนี่เท่านั้นมั้งแล้วเราลืมยูจีรู้เปลี่ยนอย่างอะไรพี่ตั้งแต่เนี่ยตั้งมาทานอะไรอะไรแต่เช่นจำหมดจนรู้นี่นะตั้งนานอารมณ์คุยยาชิอย่างว่าสิบปีเนี่ยมุกตั้งมาลืมยาลูกเนี่ย ชิบีเนมูเลตามาลูมีอาลูเซลีบีเนมูเลตามาลูมีอาบ่าวแล้วเฟรนในงานในกระเป๋าสัญญาสัญญามีอาบ่าวไหมเฟรซี่บ่าวไหมแล้วปีเนี้ยที่มีอาเดนบูบังทุกเทเดนดาบีมาปีเนี้ยยัดเดนยัดได้เดนลูมิโอรีอาลูโมปีเนี้ยยัดที่อาลูโมจันนุเทปยัดทันดาบีอาบ่าวเฟรซี่โอชิบุชิกาอุลิมาชิบีเนมูเกย์ซานเนปัตตาบีโรเซียอ้วนทุยตงเดชโกเซปีนฮาร์ฮังจิจายาออกมาเช่นแล้วจังงูเนี้ยชิบีเนมูบู เล่มของเราเปลี่ยนแต่เนี่ยมาดาคอนเฟอเรชันพี่เราเล่มของเราสอนอยู่จ้าเลยอะไรอาจารย์เนี่ยเฟรนมาลูรูสเวกามันนับเป็นชีตัวเลยตัวยืนรู้ด้วยมั้งกับเนี่ยปีนี้ว่าบาวาเลยแล้วแต่เนี่ยลูรูเรียนสานาปีนี้เรียนสานาลูกพี่เอามาสวยไอ้สานาก็ท่องกูเข้าใจตะคุณเนี่ยก็ตรงนี้ละกันมันจ้าทับิดาดาบาเลยสิโรชีปีนี้มูเวแล้วมีดาปีนี้มีเอาชีคันเนี่ยปีกองนุพี่อะ เอออะไรยังนี่ทราบอยู่มั้ยท่องกูอ่ะกูจะมาไม่น่าเปล่าท่านอาจารย์มาเกี่ยงมือตาอุสองอยู่เกี่ยงมือตาเสียงอุสองดีอ่ะอะไรมารามาคัตตาปองจูกันนี่ดีอ่ะสวยเกลือุสองสวยเกลือเฟรดเฟอร์จิวมุจามาอเมริกาปีนี้เนี่ยมือตามีอาปีนี้มีอาสุยปารายเดแต่ก็แต่ยังอาปีนี้ลูรูรีแต่ยังอาเฟอร์จิวสันนารีเลยเฟอร์จิวเชียงวิ่งยืนดีสันนารีดีท่ามาบ่ ที่เราสุดที่สุดเลยเฟรดที่สุดเลยสุราฮะกับพ่อผมมาเฟรดสุราจ้าเบลุที่จ้าเลยจะกับพ่อลุงอ่ะเล่นแข่งท่าเลยสันท่าจะไม่ใช่บ่าวเลยไอ้ดอกกับพ่อผมมาอ่ะกังซุงในงานวิกาสันมูนารีกูยูจ้าบุลุอัดเดลุปีนี้เชนวิกาเปียวจ้าไปเลย
ထံကိုရ၄၀ခုနှစ်ခုနှစ်ပင်လုံညီလာခံမှာဘူဇောအောင်ဆန်းနဲ့တိုင်းသာခေါင်းဆောင်ကြီးတွေကတိပြုခဲ့ကြတဲ့အတိုင်းအနာဂတ်ဖက်ဒရယ်ပြည်ထောင်စုအတွက်ဖွဲ့စည်းမှုအခြေခံဥပဒေပြင်ဆင်ရေးဆွဲရမှာကိုပိုင်အုပ်ချုပ်ခွင့်ပြဌာန်းခွင့်တွေကိုအာမခံမဲ့အချက်တွေထည့်သွင်းပေးဖို့၂၁ရာစုပင်လုံညီလာခံကိုတက်ရောက်ဆွေးနွေးခဲ့ကြတဲ့တိုင်းသာကိုယ်စားလှယ်တွေကတိုက်တွန်းခဲ့က
ဲ့လူမျိုးတွေကိုနိုင်ငံကြီးကဘယ်လိုအခွင့်အာဏာတွေကွဲခြားကျင့်သုံးမလဲဆိုတာကိုချပြလိုက်လို့ရှိရင်ခုကချင်ပြည်နယ်မှာရှိတဲ့ချမ်းပြည်ပြည်ထနာရှမ်းမှာရှိတဲ့ချားတိုင်းနယ်ပြည်ထနာကို 100% ရှင်းလို့ရတယ်။မိဝါပြည်နယ်တောင်းတဲ့အိစာငင်းအောင်လုပ်လို့ရတယ်။အဲ့တော့အဲ့လိုမဟုတ်ပဲနဲ့အခုကဘူအာနာကဘူမှာရှိတယ်နေပြည်တော်မှာရှိတဲ့အခါကျတော့ဟဲ့လားဘူနဲ့နီးစပ်စွာဆက်ဆံနိုင်တဲ့ဒေသတွေကအခွင့်အာဏာကိုရှိသွားတယ်အဲ့တော့ဘူဦးစားပေးဆက်ဆံရတယ်ဘာကြောင့်လဲပြည်နယ်တွေမှာဘာအခွင့်အာဏာမှမရှိပဲဘူးအဲ့ဒါကိုပြန်ပြောင်းလိုက်တယ်ဆိုရင်ပြောနိုင်ငံဆွေးနွေးပွဲတွေရဲ့အခြေခံတွေကတက်ဆိုင်ပြည်နယ်တွေမှာပြန်ချပြလိုက်လို့ရှိရင်စစ်မှန်တဲ့ဖက်ဒရယ်လမ်းကြောင်းပါတယ်တတိရှိရင်လွတ်လွတ်လပ်လပ်နဲ့တက်ဆိုင်ပြည်နယ်တွေမှာကျောထက်ကတက်ကပြောနေတယ်လွတ်လပ်စွာထုတ်ဖို့ပြောဆိုခွင့်စီအုံးဝင်စီဝေးခွင့်တွေပေးကြည့်လိုက်ပါအဲရှမ်းပြည်ကြီးအကုန်လုံးကချင်နေနဲ့ခြားတိုင်းနဲ့ဆွေးနွေးခွင့်တွေပေးကြည့်လိုက်ပါအဲဆွေးနွေးဝဲတွေမှာလက်ရှိတော်လိုင်းအဖွဲ့အစည်းတွေပေးတက်ခွင့်ပေးလိုက်စမ်းပါကချင်မှာလားရှမ်းပြည်မှာလားခရင်ပြည်နယ်မှာလွတ်လပ်စွာစီအုံးဝင်စီဝေးခွင့်ထုတ်ဖို့ပြောဆိုခွင့်တွေရာနှုန်းပြေးပေးကြည့်လိုက်စမ်းပါတက်ဆိုင်ပြည်နယ်ရဲ့သူပြဿနာသူရှင်းနိုင်ပါအဲသူပြဒနာသူရှင်းပြီးတော့တက်လာတဲ့ကိုယ်စီနဲ့ကျင်းပတဲ့ညီလာခံမျိုးသားလည်းအသေးပဲရှိနိုင်ပါတယ်။လေးရဲ့အကြာကျင်းမပြုလုပ်ခဲ့တဲ့ပြီးခဲ့တဲ့21ရာစုပင်လုံညီလာခံရဲ့ပထမအကြော့မှာတော့တိုင်းသားအများစုကဒီမိုကရေစီထွန်းကားပြီးဖက်ဒရယ်စနစ်နဲ့အညီအခြေခံဥပဒေသေးတရက်ပြန်လည်ပြင်ဆင်ရေးဆွဲဖို့တောင်းဆိုခဲ့ကြပြီးစံခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီကကိုယ်စားလှယ်တွေနဲ့တပ်မတော်သားကိုယ်စားလှယ်တွေကတော့2008ဖွဲ့စည်းပုံအခြေခံဥပဒေဟာဖက်ဒရယ်ဖွဲ့စည်းပုံနဲ့ညွတ်တယ်ဆိုတာမျိုးထောက်ပြပြောဆိုသွားကြပါတယ်ရှင်။